ချလာစွာသောညီကိုမောင်မောင်ပေါင်းတို့ယနေ့ဟာဝါရင်ကာလဒုတိယသတင်းမဲ့ရဲ့အင်္ဂါနေ့ဖြစ်ပါတယ်မေဆွေတို့ရောက်စီတိုင်းကိုဖျားသခင်ကောင်းကြီးပေးပါစေမြန်မာပြည်ကြီးနဲ့မကြာမီအလင်းမြန်ငင်းချမ်း၍တရားမျှတသောနိုင်ငံတော်တည်ကြီးကိုစီလုံးညီညွတ်စွာဖြင့်အတူတကွတည်ဆောက်နိုင်ကြပါစေလို့ဥစွာဆန္ဒပြုဆုတောင်းပေးလိုက်ပါရယ်ညီကိုမောင်မောင်ပေါင်းတို့လောကကြီးမှာဥပဒေတွေပြရန်နေတဲ့သူတွ
Pare, Nogwa Dogu, Pajapiani, the Lupokumiate, Nogwa Dogu, Natong, Lina, Chintianide, Duriga, Bubido, Lizazia, Konga Pare, Piatkinye, Ludo Jongu, Diga Pagone, Ovarari, Tribini, Diaukurite, Piaye, Ludo Jong, Bishibido, Lina, Chintonide, Duriga, Bubido, Lizazia, Konga Pare, Dila Parmi Jong, Kunlu Chin Jong, Dikan Jin Jong, Chichimidadia Jong, Yongji Jin Jong, Nyolin Jin Jong, Sadapi, Tojong Yamago, Oara Bin Bido, Hobio Yarate, To Hobio Tare Dai, Jinjambuga, Bubido, Keke Nida Pare, Tajong, A Chodo Dumyaga, Payat Kingo, No Neve, Chibido, Nalonaga, Winida Rishida De. The Churiga Piat King go no neve, Jongji Biro, a Jinjan Riga, we need a relay sheet of barre. The Churiga a beauty go Shangji Mame, Lu, no neve, Kribe, Biroma, let we, Pawama. A beautiful Jin Nai, Willio, needed a relay sheet of barre. Turodo, Jong Yam Yaha, Shaking Ale Shigedlu, Yakuleve, Shinizep, she dead head. Tribute singing Nan Yayan, the King Krito Piaga. ဤနေ့ဖက်ရှူရတဲ့ဧဝံဂေလိကျမ်းတော်မြတ်မှာတုန်တင်ဆုံးမထားတာကိုတွေ့ရပါတယ်။တကယ်စုကဘလို့တုန်တင်ထားလဲဆိုတော့ကျန်တဲ့ဆရာများနဲ့ဖာရိစေဦးတွေဟာမိုးစေရဲ့တရားပြမနေရာယူထားကြတာဖြစ်တဲ့အတွက်သူတို့ဟောပြောသမျှကိုလိုက်နာကြင်ကြံကြပါ။ဒါပေမဲ့သူတို့ကြင်ကြံတော့ပုံစံကိုတော့အတုမယူကြပါနဲ့လို့တုန်တင်ထားတာကိုတွေ့ရပါတယ်။ဘာဖြစ်လို့လဲဆိုတော့ကျန်တဲ့ဆရာနဲ့ဖာရိစေဦးတွ
ဖျားသခင်ရဲ့နာမတော်တွေလှုပ်ဆောင်တာထဲသူတို့ရဲ့ကိုကျိုးရရှိဖို့ရန်လှုပ်ဆောင်တာတွေပို့ပြီးတော့များနေတတ်ကြတယ်။ထမ်းမှုခက်ခဲတဲ့ဝန်တို့ဝန်မိုးတွေကိုပြင်ဆင်ပြီးတော့သူတို့ဘာတွေရဲ့ပခုံးပေါ်မှာတင်ကြပြီးတော့သူတို့ကိုယ်တိုင်ကကြတော့တဲ့လက်ဖျားနဲ့တောင်မတိုးထီလိုကြဘူးဆိုပြီးတော့တခေစုကထောက်ပြပြစ်တင်ထားတာကိုတွေ့ရပါရဲ့ ဒီကောင်မောင်မောင်ပေါင်းတို့တခါတလေသင်တို့ကျွန်တို့ကိုယ်တိုင်ရောခေတ်သစ်ဖာရီစေဦးတွေဖြစ်နေကြသလားပြန်လဲပြီးတော့သုံးသက်ကြည့်လို့လိုပါရဲ့ကျမ်းချက်တွေကိုဖတ်ကြားပြီးတော့ဘယ်လိုကြင်ကြံရမလဲဆိုတာထဲထိုနှုတ်ကပတ်တော်တွေကိုအခြေခံပြီးတော့ဘယ်လိုဩဝါဒပေးရင်ကောင်းမလဲလို့ပို့ပြီးတော့စဉ်းစားနေတာတွေတော့ထိုနှုတ်ကပတ်တော်တွေကိုဖတ်ကြားပြီးတော့ဘယ်လိုကြင်ကြံကြမလဲဆိုတာထဲ သူနှုတ်ကပတ်တော်တွေကိုချီးခန်းပြီးတော့သူတော်ဘာတွေကိုဒါမှမဟုတ်မိမိရဲ့သားသမီးတွေမိမိရဲ့ငယ်သားတွေကိုဘလို့တုန်သင်ဆုံးမယင်ကောင်းမလဲလို့တွေးနေတတ်တာတွေလည်းကြုံရတတ်ပါရဲ့တခါတလေမှလည်းဖခင်ရဲ့အမှုတော်ထမ်းတဲ့အခါဖခင်ကရဲ့ကောင်းကြီးမင်္ဂလာခံစားရဖို့တဲ့လူတွေရဲ့ရှင်းမွန်းလက်ခုပ်တံတွေရရှိဖို့အတွက်လည်းဖြစ်နေတတ်တာတွေလည်းကြုံရတတ်ပါရဲ့ဒါကြောင့်ညီကောင်မောင်တို့မှာပေါ
ဒီကနေ့ဒီနေ့ကတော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 ့ဒီနေ